ထန်ကျန်တန်းလှတဲ့စစ်ပွဲကြီးအတွင်းပထမဆုံးခရစ်မတ်ကိုယူကရိန်းစစ်သည်တွေကခြေတန်းတနေရာမှာသူတို့တက်နိုင်သမျှစီစဉ်ပြီးကြိုဆိုခဲ့ကြပါတယ်။ယူကရိန်းရှေ့ပိုင်းဒွန်ဘတ်ဒေသကဘက်မွန်မြို့ဟာလက်တလုံးမှာရုရှားနဲ့ယူကရိန်းတို့ကြားတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတဲ့ရှေ့တန်းနေရာတစ်ခုပါ။ရုရှားတပ်တွေကဘက်မွန်ကိုရရှိဖို့အလုံးအင်းထိုးစစ်ဆင်နေပြီးယူကရိန်းစစ်သည
နဲ့ Christmas သစ်ပင်လေးတွေကို အလှဆင်ရင် Christmas ကာလကိုဖြတ်တန်းကြရပါတယ် ခွဲခွာနေရတဲ့မိသားစုကို Christmas ကာလမှာပိုပြီးလွှမ်းစွံမိကြောင်း ဒါပေမဲ့သူတို့သာဒီနေရာမှာအခုချိန်ရှိမနေဘူးဆိုရင် သူတို့မိသားစုရဲ့အနာဂတ်ပါပျောက်ကွယ်သွားမှာကိုတေချာနားလည်ထားကြောင်း တေနောက်ဝန်ထမ်းဖြစ်စစ်မှုထမ်းနေတဲ့ရိုမန်ကာပူနက်ဆိုတဲ့ယူကရိန်းစစ်သားကပြောပါတယ်။ဘက်မော့ဟာလူဦးရေ၈,၀၀၀ရှိတဲ့မြို့တစ်မြို့ဖြစ်ပြီးရုရှားရဲ့အင်အားအလုံးရင်ထိုးစစ်ဆင်မှုတွေကြောင့်မြို့ကန်အတော်များများကနေရက်စွန့်ခွာတိမ်းရှောင်ကုန်ကြပါပြီ။မြို့ထဲမှာကြံနေတဲ့ယူကရိန်းစစ်သားတွေကတော့ကတုတ်ကျင်းတွေမှာဟိုဟိုဒီဒီသွားလာရင် ခရစ်မတ်သစ်ပင်လေးတွေကိုပြင်ဆင်နေကြတာဖြစ်ပါတယ်။သူတို့နဲ့ရုရှားတပ်တွေကြားမှာမီတာရာခနန်းလောက်သာခြားထားပြီးပောက်ကွဲတံတွေပြစ်ခတ်တံတွေကိုအချိန်တိုင်းလိုလိုကြားနေရပါတယ်။စစ်ပွဲရဲ့အနှိမ့်ထယုံတွေနဲ့အာယုံနောက်ကြည့်စရာတွေကဘက်မော့ကိုကာကွယ်နေတဲ့ယူကရိန်းစစ်သားတွေရဲ့ခရစ်မတ်ပွဲတော်ဆင်နွှဲခြင်းစိတ်ကိုတော့မဖြတ်စည်းနိုင်ခဲ့ပါဘူး။ဘက်မော့ဟာနှစ်ပတ်စလုံးအတွက
white sound jiza that pite, Wagna a bar when Russia tatriha, Bakmoko, Lenaji Pika Muri, a shame mimbi, you think that Western Rebo, a swank on Josa Lanijan Tia Bare.